အိမ်မပြေးခဲ့သူဆရာနာရှင်စနစ်ကိုစန့်ကျင်လို့မိဘနှစ်ပါးကိုဆုံရှုံခဲ့ရသူအချင်းစခန်းမှထွက်ပြေးလွတ်မြောက်လာခဲ့သူဘာဂတရဲဘော်တူအချောင်းကိုကိုဝေကရေးသားတင်ပြထားပါတယ်ရှင်ဆရာသူကတော့ဝေယံဖြစ်ပါတယ်ရခုမြောက်ဝေပေးမဲ့ဆောင်းပါကိုတော့2022ခုနှစ်အော်တိုဘာလ16ရက်နေ့မှာထုတ်ဝေတဲ့ဥဝေစာဆောင်အတွဲနှင့်အမှတ်ဆက်နှစ်မှာဖော်ပြထားတာဖြစ်ပါတယ်ရှင်။ဒီဆောင်ပါကိုကျမတို့အိမ်ပြန်လန်းချန်နေကနေပြန်လည်ပြီးတော့မျှဝေခွင့်ပြုဖို့အတွက်ဆိုင်ရီသူနဲ့ဦးဝေကိုဒီကနေပြီးတော့ပထမဦးဆုံးအနေနဲ့ခွင့်တောင်းပါတယ်ရှင်။နားဆင်လေ့လာကြည့်ကြရအောင်နော်။အိမ်မက်လွယ်၍အိမ်မပြေးခဲ့သူ။အသားဖြူဖြူအရက်ရှိရှိနဲ့18နှစ်အရွယ်ကိုစမ်းမင်းပိုင်ဟာသူမိသားစုထဲမှာအငယ်ဆုံးသားဖြစ်ပြီးတော့ဆရာနာရှင်စနစ်ကိုနီးမျိုးမျိုးနဲ့စန့်ကျင်တော်လှန်နေတဲ့လူငယ်တဦးဖြစ်ပါတယ်။ဆရာနာရှင်စနစ်စန့်ကျင်ရေးလှုပ်ရှားမှုတွေမှာပါဝင်တာကြောင့်သူ့မိဘတွေကိုစစ်တပ်ကလာရောက်ဖမ်းဆီးပြီးစစ်ကြောရေးကိုပို့ဆောင်ခဲ့မှုပါတယ်။သူထောင်ကထွက်ပြေးပြီး6ရက်အကြာ2022ခုနှစ်စက်တင်ဘာလ29ရက်နေ့မှာတော့လက်နက်ကိုင်လူတစုကသူမိဘနှစ်ပါးကိုလက်စားချေတယ်လို့ဆိုကနေအိမ်မှာတင်ပြစ်ခတ်တပ်ဖြတ်သွားခဲ့ကြပါတယ်။အခုလိုမိဘနှစ်ပါးကိုဆုံးရှုံးရလို့စိတ်ထိခိုက်ရပေမဲ့ဆရာနာရှင်စနစ်စန့်ကျင်ရေးစိတ်ဓာတ်ကတော့မလျော့သွားဘူးလို့ကိုစမ်းမင်းပိုင်ကအခုလိုအခိုင်အမာပြောဆိုပါတယ်။မိဘတွေကိုထိခိုက်မှာဆိုလို့အိမ်ပေါ်ကဆင်းပြီးမိဘကိုစွန့်ခွာခဲ့ပေမဲ့နောက်ဆုံးမှာဖက်စစ်ဘလူးတွေရဲ့မတရားတပ်ဖြတ်တာကိုကျွန်တော်မိဘတွေခံခဲ့ရတယ်။ဒီဖက်စစ်တွေကိုကဘာမကြည့်ဘူးကိုစမင်းပိုင်ဟာဆရာနာရှင်စနစ်ဆန့်ကျင်ရေးလှုပ်ရှားမှုတွေမှာပါဝင်ခဲ့လို့စစ်ကောင်စီရဲ့ဖမ်းဆီးခြင်းကိုခံခဲ့ရပြီးတော့တန်လင်းလူငယ်ထိန်းချင်းရေးစခန်းကိုပို့ဆောင်ခံခဲ့ရတာအခုတော့လွမြောက်နယ်မြေကိုရောက်ရှိနေပါပြီဆရာနာမသိန်းခင်ကတည်းကကိုစမင်းပိုင်ကကျောင်းသားသမဂ္ဂနဲ့နှီးစပ်တဲ့သူတဦးပါ2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော့ဘာကတာတပိတ်စစ်ချောင်းတွေနဲ့ Channel Strike Comedy GSC တပိတ်စစ်ချောင်းတွေမှာတက်တက်ကြွကြွပူပေါင်းပါဝင်ခဲ့ပါတယ်။ဆရာနာရှင်စနစ်ဆန့်ကျင်ရေးလှုပ်ရှားမှုတွေကိုပိုပြီးတိတိယယောက်လှုပ်ချင်တာကြောင့်2021ခုနှစ်မတ်လလယ်လောက်မှာမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်တွေကိုဝင်ရောက်ပူပေါင်းခဲ့တယ်လို့ကိုစမ်းမင်းပိုင်ကပြောပါတယ်။လမ်းပေါ်မှာဆနပြပွဲကျူးတွေမရှိတော့တဲ့အချိန်မှာလဲကိုစမ်းမင်းပိုင်ကပျောက်ကြားတပိတ်တွေမှာပါဝင်ခဲ့ပါတယ်။ဘာဂတများအဖွဲ့ချုပ်မှာတာဝန်ထမ်းဆောင်ခဲ့ခြင်းကတောင်တကုံမြို့နယ်ကျောင်းသားများတမကဘာဂတအဖွဲ့ချုပ်နဲ့တင်ငန်းချုပ်မြို့နယ်ကျောင်းသားများတမကဘာဂတများအဖွဲ့ချုပ်တို့မှာတာဝန်ထမ်းဆောင်ခဲ့ပါတယ်။ဆက်နာရှင်စနစ်စန့်ကျင်ရေးလှုပ်ရှားမှုတွေကိုထိထိရောက်ရောက်လုပ်နိုင်ဖို့နဲ့မိသားစုတွေဘေးကင်းဖို့အတွက်ကိုစမ်းမင်းပိုင်တယောက်အိမ်ကဆင်းဖို့ဆုံးဖြတ်ခဲ့ပါတယ်။ကျွန်တော်မှမာနတော့ရှိတာပေါ့။Federal Democracy ရမှအဖေ့စီပြန်ခဲ့မယ်ဆိုပြီးလူငယ်တဘာဝချွေးကြော်ပြီးထွက်ခဲ့တာပေါ့ဗျာကိုစမ်းမင်းပိုင်ဟာတမကကြောင်းသားတဦးဖြစ်တယ်လို့လက်နက်ကိုင်တော်လိုင်းရေးကိုလည်းရှော့ဝတ်စွာလောက်ကင်ခဲ့သူပါ2021ခုနှစ်အောက်တိုဘာ24ရက်နေ့မှာတော့ကိုစမ်းမင်းပိုင်ကိုစစ်တပ်ကပြစ်ခတ်ဖမ်းဆီးခဲ့ပါတယ်ကျွန်တော်ကမျိုးပြပျောက်ကြားတပ်ဖွဲ့တစ်ခုမှလည်းတာဝန်ထမ်းဆောင်ခဲ့တယ်ပေါ့ဖန်းခံရတယ်ဆိုတာကလည်းလက်နက်ကင်အမှုရဲ့အခြေဆက်နဲ့ပါလို့သူဖန်းခံခဲ့ရတဲ့အဖြစ်ပြက်နဲ့ပတ်သက်ပြီးကိုစမင်းပိုင်ကပြောပြပါရယ်။ရှစ်လပိုင်း24ရက်နေ့မှာအဖန်းခံရတယ်။အောင်မင်္ဂလာကောင်းမွန်နီးဇေကဘာဖျားရှိမှာအိမ်စည်းကားတွေနဲ့လာရောက်ပြီးပြစ်ဖမ်းတယ်။ကိုမမကြီးကပေါင်ကိုထိပြီးကျွန်တော်ကိုမိသွားတယ်။ဖန်းစည်းခံရပြီးတဲ့နောက်စစ်တပ်ကသူ့ကိုစစ်ကြောရေးကိုပို့ဆောင်ခဲ့ပါရယ်။ရေးကြိုင်စစ်ကြောရေးရွှေပြည်သားစစ်ကြောရေးကိုမိုင်စစ်ကြောရေးသုံးခုမှာ45ရက်ခန့်တိတိနေခဲ့ရပြီးတော့ခေါင်းကွဲတဲ့အထိနှိပ်စက်ခံခဲ့ရပါတယ်စစ်ကြောရေးရဲ့ဆောက်ဝင်တော့ကျွန်တော်ကိုမျိုးလုံးကိုစီးရပြီးဖားခုံခုံပြီးဝင်ခိုင်းတယ်ပြီးတော့နောက်ကနေကျွန်တော်မှောက်သွားအောင်ဖြတ်ကန်လိုက်တယ်ကျွန်တော်မှောက်သွားတော့ဇပင်ဆွဲပြီးဆက်သွားခိုင်းတယ်အဲ့ဒီအချိန်မှာတယောက်ကကျွန်တော်ခေါင်းကိုနှိမ့်ချလိုက်တာခေါင်းကွဲသွားတယ်လို့ကိုစမ်းမင်းပိုင်ကသူစစ်ကြောရေးမှာနှိပ်စက်ခံခဲ့ရတဲ့အကြောင်းကိုအသေးစိတ်ပြန်ပြောပြပါရစေ။ပြီးတော့လဝါကတ်တိုင်ပုံစံရှိတဲ့နေရာမှာတွဲလောင်းချီထားပြီးယူနွေးဘူးနဲ့ပတ်တယ်။
အမားတစိပ်ပါတဲ့တန်ချောင်းကြီးကိုမီးကင်ပြီးကျွန်တော်ကြောက်ခုံးမှာကတ်တယ်ပလက်လန်ခိုင်းတာပြီးလူ12ယောက်လောက်ကတက်ခုံတယ်အဲ့ဒီလိုနှီးမျိုးမျိုးနဲ့ကြုံခဲ့ရတယ်စကြာရေးကာလ45ရက်ပြီးတော့ကိုစမ်းမင်းပိုင်ကိုမြောက်ကလာပါမြို့နယ်ရဲစခန်းကိုပို့လိုက်ပါတယ်အဲ့ဒီမှာလဲရိုင်းနှံနှိပ်စက်တာတွေကိုခံခဲ့ရပါတယ်မြောက်ကလာပါစခန်းကိုရောက်တော့သူရဲ့ဥကကျွန်တော်ကိုဘာအမှုလဲလို့မေးတယ်။ကျွန်တော်ကအောက်ချုပ်ရေးမှုကိုတနက်နဲ့ပြစ်တဲ့သူတွေနဲ့တိုင်အိမ်ထဲမှာမိတာလို့ဖြေလိုက်တယ်။အမှသူရဲ့ဥကမင်းတို့လိုကောင်းလေးနဲ့တွေ့ကျင်တာဆိုပြီးမျက်လုံးကိုအဝတ်နဲ့စီးတိုင်မှကျိုးနဲ့ချီထားပြီးတင်ပါးနဲ့ပေါင်ကိုအချက်80လောက်နံပါတ်ထုံးနဲ့ရိုက်တယ်လို့ကိုစမ်းမင်းပိုင်ကပြောပါတယ်။ရောက်ကလာရဲစခန်းမှာရိုင်းနှံနှိပ်စက်ပြီးကိုစမ်းမင်းပိုင်ကိုတောင်တကုံရဲစခန်းကိုပို့လိုက်ပါတယ်။တောင်တကုံရဲစခန်းကအချုပ်မှာ3လနဲ့တကုံစိတ်ကမ်းမြို့နယ်ရဲစခန်းမှာ9ရက်ခန့်နေခဲ့ရပြီးတော့အဲဒီကမှတဆင့်တန်လျင်မှာရှိတဲ့လူငယ်ထိန်းသိမ်းရေးစခန်းကိုပို့ဆောင်ခြင်းခံခဲ့ရပါတယ်။လူမှုကယ်ဆယ်ရေးနဲ့ပြည်လည်ရာခြားရာရေးဝန်ကြီးဌာနရဲ့လူငယ်သင်တန်းကျောင်းဟာအမှန်တကယ်တော့လူငယ်တွေအတွက်အကျဉ်းစခန်းတစ်ခုပါ။လူငယ်ပြုပြင်ထိန်းသိမ်းရေးလို့အမည်ခံထားပေမဲ့လူငယ်တွေကိုရိုင်းနှံနှိပ်စက်တာတွေရာဇဝတ်သားလိုခွဲခြားဆက်ဆံတာတွေစစ်တပ်လိုတသွေးတသံတမိတ်နဲ့ဝါရမိုင်းရိုက်သွင်းတာတွေကြောင့်နမဲဆိုးနဲ့ကြော်ကြပါတယ်။ဆက်နာရှင်စနစ်ကိုစန့်ကျင်တော်လှန်ရင်းဖမ်းဆီးခြင်းခံခဲ့ရတဲ့အသက်18နှစ်အောက်လူငယ်အများအပြားကိုတန်လျင်လူငယ်တန်းန်းကျောင်းမှာဖမ်းဆီးချုံနောက်ထားပါတယ်။အဆောင်3ဆောင်ရှိတဲ့အနက်ကိုစားမင်းပိုင်ကတော့တခြားလူငယ်150ကျော်နဲ့အတူအဆောင်3မှာနေခဲ့ရပြီးခါးသီးတဲ့နေရက်တွေကိုကြော်ဖြတ်ခဲ့ရပါတယ်မနက်9နာရီထားရတယ်ဖျားထားရှိကိုရတာပေါ့မရှိကိုရင်ခေါင်းဆောင်ကလိုက်ရိုက်တယ်လာရှိကိုပြီးရင်သမင်းကြော်စားရတယ်အောက်ကသမင်းစားဆောင်မှကျွေးတာပေါ့မစားရင်လိုက်ရိုက်ပြန်တယ်ပြန်တက်လာရင်တန်းစီခိုင်းတာပြီးလူစစ်တယ်အဲ့ဒါပြီးရင်ရေချိုးဆင်ရတယ်မနက်6နာရီလောက်ကြီးရေချိုးဆင်ခိုင်းပြီးမစင်းရင်ရိုက်ပြန်တယ်လို့လူငယ်တင်တန်းเจ้าမှာသူနေ့စဉ်ကြုံတွေ့ခဲ့ရတာတွေကိုကိုစမင်းပိုင်ကပြန်ပြောပြပါဗျာ။အဲ့ဒီလိုလူကုန်တိတ်ခါကိုကြာဆင်းစေတဲ့လောက်ရက်တွေနဲ့နှိပ်စက်တဲ့အပြင်စစ်တပ်ရဲ့ဝါရမိုင်းရိုက်သွင်းတာမျိုးတွေအရာရှိဆိုသူတွေကရိုင်းနှံနှိပ်စက်တာတွေလည်းရှိပါတယ်။ဝါစိန်နီခြေဥအလံကိုအလေးပြုခိုင်းတယ်မြန်မာစစ်တပ်ရဲ့စစ်ရေးပြဟန်တွေတင်ပေးတယ်။လိုက်မလို့ရင်ရိုက်တယ်။အဲ့ကြောင်ကဦးစီးမှုတွေ၊ကျောင်းအုပ်တွေ၊တာဝန်မှုတွေကလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရခြားတိုင်းဝန်ကြီးဌာနကလာကြပေမဲ့တချို့ကစစ်တပ်ထဲကလာတာ။တခုခုမှားတာနဲ့ခေါ်ထိုးခေါ်ရိုက်တယ်လို့ကိုစမ်းမင်းပိုင်ကလူငယ်တင်တန်းကျောင်းမှာသူကြုံတွေ့ခဲ့ရတာတွေကိုအသေးစိတ်ပြောပြပါရစေ။ကျောင်းအုပ်ဆိုရင်မူးပြီးကျွန်တော်ကိုမင်္ဂလာကွတ်တမကဆိုပြီးတပိတ်တရားဟောခိုင်းတယ်။နိုင်ငံရေးအမြင်ဆွေးနွေးတယ်။အမြင်မတူအတွေ့မတူရင်ထဆဲထရိုက်တယ်။မင်္ဂလာကွတ်တမကမင်္ဂလာကွတ်နိုင်ငံရေးမူးမင်္ဂလာကွတ်တင်တန်းစင်းဆိုပြီးတိုက်ထိုးခိုင်းတယ်။မိချောင်းတက်တက်ခိုင်းတယ်။မိချောင်းတက်ဆိုတာကတတောင်နဲ့တွားတွားရတာဖြစ်ပါတယ်။ပေတရာလောက်ရှိတဲ့အကွာဝေးကိုဂျုံထိုးခိုင်းတာမျိုးတွေရှိတယ်။ကိုစမ်းမင်းပိုင်တန်လင်းလူငယ်တင်တန်းကျောင်းမှာရှိနေစဉ်သူနဲ့အတူဘဝတူဘာကတအကျောင်းသားတွေနဲ့လည်းတွေ့ဆုံခဲ့ရပါတယ်။ဆန္ဒပြအကျောင်းသားလူငယ်တွေတတော်ပြီးတတော်ရောက်လာတာကိုကြုံတွေ့ခဲ့ရပြီးတော့အသက်18နှစ်မပြည့်သေးသူအများစုကိုတော့ပြန်လွတ်ပေးလိုက်တယ်လို့ဆိုပါတယ်။တန်လင်းလူငယ်ထောင်တွင်းမှာကလူခွင့်ရေးချုပ်ပေါက်ခံရတာတွေအများကြီးရှိတယ်လို့ကိုစမ်းမင်းပိုင်ကသူကြုံတွေ့ခဲ့ရတာတွေကိုပြန်ပြောပြပါတယ်။2022ခုနှစ်စက်တင်ဘာလ23ရက်နေ့ကတန်လင်းမြို့ရဲမှာလှုပ်လှုပ်ခတ်ခတ်ဖြစ်ခဲ့ပြီးစစ်ကောင်စီတပ်တွေကတမြို့လုံးကိုပိတ်ဆို့ဆစ်ဆေးတာတိုင်တဲ့တအိမ်စင်းဝင်ရောက်ရှာဖွေတာတွေလုပ်ခဲ့ကြပါတယ်။အကြောင်းကတော့တန်လင်းလူငယ်တင်နန်းသား14ဦးထွက်ပြေးသွားလို့ပဲဖြစ်ပါတယ်။အဲ့ဒီအထဲမှာကိုစမ်းမင်းပိုင်လည်းအပါအဝင်ပါ။ဒီဖြစ်ရက်မတိုင်ခင်6ရက်အကြာစက်တင်ဘာလ16ရက်နေ့မှာဒီပဲမြို့နယ်လက်ရက်ကုန်းကြီးရွာကစတင်ကြောင်းတစ်ခုကိုစစ်ကောင်စီတပ်တွေကလေကြောင်းကနေပြစ်ခတ်တိုက်ခိုက်ခဲ့လို့ခလင်းငယ်9ဦးပါဝင်ဒေသခံ13ဦးထိခိုက်ဒေဆုံးခဲ့ရပါတယ်။
Di dalamnya ada tangpau, jebu, diga, donga, pikir, helu. Kau sambil bayangkan pelbagai. Abian keng surasi le. Abian keng ko tangwen cakap siapa? Ajen tangan le abian yui le. Terus juga nampak ni tu le yui apa? Jenaruh le kan ni apa? Abian keng apa? Ajuhi kaya le. Di luar ni keng tangwen cakap apa? Sang tauri, cendera tauri pun bi pautu lara balu. Kau sambil bayangkan terus susun sasa tapi labu ko. Jangan pelbagai. Tanle lunge tangga tapi kere lunge sali yau ha. Yanggong ma, napa ni ba, showa swa ni tanya. Aduh bala cawian ni maro, bikin longjong ya ni aku yasih ke barai. Nato nasa naku ne, sabtu bala nasa kuya ni nyeni bay maro. Tahu tak kongga, kusamin pindo ni yanggali ma, tanah tandui, janggui rui ne, penglan tua barai. Aja wone, lana kain lu dzuga, nyeni bay lusi kacai ma be. Kosamin bayi mibah na ugu, nih mara tanah nih yaya sasa, jika tapca tuara ba. Layak jika cima, kalau dah cira lu, jauh darari sibi, diluriha sekarang si laka itu biasa teri cina ini lu, jika tu jika tuari ga pelbagai. Ada ngasa seni juga, kosamin bayi mungkin jauh di sana, pagi usam yang garo. Jika muzium di sana tua bi, naik gula redesi lokai jaya barai. Naik malay, setiap sengji jengu kan gaya relu kusamai bangga jauh barai. Kelilu wendy rasro, kan saya rabo. Lube kan saja sirabeli. Lasi elu ya pula tua lumiau. Jangan nama luri mnyaji sirai surai tine jopsha kerabo lu kusamai bangga. Tapi encaya. Tu tu ego pio barai. Muzi nai muzha lumiare cini ribo. Jebori bikin longjong bu jabe asai kere. Tama ya ye, miba gu taji suye. Jenaruh bermaji lurugane papua lare lume cangdaru ini ne. Apa me tapsha kana ya lare jua. Taya tanji ego pionyu ya lime. จะน้องก็รู้ตอนนี้ด้วยแต่ตอนนี้ก็นี่ลงคงตันอยู่ยัดเดียที่ชินีออกมาวะมีวันหน้าไปยังยังสั่งทับเชือกขันลายไปไหมตัวเองเสียหน้าเช่นเสน่ห์สั่งจริงๆสิจะก้ารู้ยาวๆมาตัวบุลูกูสามีบังกันใครมาเปลี่ยนสบายตู้จะก้ามันกันจางกูตัวเองมาเจาะขัดใจมีหน้ากาตัดเด็กขันนี่ไปทางก้าพ่อทว่าขันนี่เจ็บบริโภคเกเรจะก้ารู้ก็ งารู้หน้ามาเจ้าเวชีเลยน้าเลวมาดูตัวเองเชื่อแล้วด้วยมาดูสายตัวเองงารู้ลุดเลยอะคุณเลยอะลูกเวน้ามาสู้ตัวเองจะน้ารู้นายเดลูกูสามีไปงาตัวเองยังจีจักกูมันปะปานเนี่ยพี่บาร์เลยกูสามีไปหาแต่มาก้าจังตาจะเลยยี่เจ็บบ่ทั้งพ่อสงสารกันด้วยกูพี่ตั้งเกิดดูพี่ตลกกับยายยี่รักกูเลยวัดน้าป้าดูพี่บาร์เลย ตัวทางด้วยมาชินเองก็ยังเกเรกับยาโก้โอ้ยสาวจังไอ้ตัวนี้มาเต้ามาพบยาบุบารีไอ้แม่รวยรวยไอ้มาพี่เกดีสุดเลยตัวยังกับยาน้องส่งไปมากูสามีไปก็คุลูยังเกบารีเจ้าเนี่ยมาเจ้าแล้วด้วยพี่สายแม่เนี่ยก็ลารีชินเองเอาไม่สู้อเมย์มุดได้ลารีตาหนูก็กิจจัดแต่งเส้น วิลลี่วิลลี่สาธาอันเจ็บบาดีเรื่องมีเอ้ยอะคุณรอกูสามีไปเอ้ยสาอันแต่หนูกูตู้มีเงี้ยมาจ้าไหนเนาะวะ